ျမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုကျန်းမာစေတဲ့နည်းလမ်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ Enervon C ခရီးရွေးကောက်ပွဲကိုနိုဝင်ဘာလ10ရက်နေ့မှာကျင်းပမယ်လို့ရွေးကောက်ပွဲကော်မရှင်ကကြေညာပြီးတဲ့နောက်နိုင်ငံရေးပါတီတွေဟာမဲဆွယ် COA တွေလှုပ်ဆောင်မှုပြင်ဆင်နေပါတယ်။နိုင်ငံရေးပါတီတွေဟာကိုယ်စားလှယ်လောင်းရွေးချယ်တာတွေလူလူကိုမဲဆွယ်စည်းရုံးပြောဆိုတာတွေကိုလှုပ်ဆောင်မှုစူးစမ်းလာနေကြတာပါ။တစ်ဖက်မှာလည်း노ဘုတ်ဆိုပြီးရွေးကောက်ပွဲမှာမဲမဲပေးဖို့လူမှုကွန်ရက်စာမျက်နှာတွေမှာရေးသားနှုတ်ဆော်တာတွေတူးချင်းအနေနဲ့ရွေးကောက်ပွဲမှာဆန္ဒမဲတော်မဲပေးဖို့ဆုံးဖြတ်တာတွေလည်းရှိလာနေပါတယ်။လူမှုကွန်ရက်စာမျက်နှာတွေမှာမဲပေးခြင်းမပေးခြင်းနဲ့ပတ်သက်ပြီးအပြန်အလှန်ပြောဆိုနေတာတွေလည်းရှိနေပါတယ်။ဆန္ဒမဲပေးခွင့်ရှိတဲ့ကိုထွန်းလင်းထက်အနေနဲ့ကတော့လက်ရှိနိုင်ငံအခင်းကျင်းမှာနိုင်ငံရေးပါတီတွေရဲ့လှုပ်ဆောင်ချက်နဲ့ပတ်သက်ပြီးသဘောကျနှစ်သက်မှုမရှိတာတွေကြောင့်ဒီရွေးကောက်ပွဲမှာမဲမဲပေးဖို့ဆုံးဖြတ်ခဲ့တာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။သူ့အနေနဲ့မဲမဲပေးဖို့ဆုံးဖြတ်ထားပေမဲ့တခြားသူတွေကတော့မဲမဲပေးဖို့စီရင်လှုပ်ဆောင်တာမျိုးမလုပ်ဘူးလို့လည်းဆိုပါတယ်။လက်ရှိနိုင်ငံရဲ့အခင်းကျင်းပေါ့လက်ရှိနိုင်ငံရဲ့အခင်းကျင်းမှာဒီဟိုမုံစိတ်ကိုအခြေခံတဲ့နိုင်ငံရဲ့အခင်းကျင်းလို့ခံစားရတဲ့အတွက်မဲမဲပေးဖို့ဆုံးဖြတ်အဓိကအကြောင်းအဲ့ဒါပေါ့ဘာလို့လဲဆိုတော့ကျွန်တော်ဒီဟိုငါနဲ့မတူငါရံသူဆိုတဲ့ပုံစံမျိုးတွေဖြစ်နေတာလေနောက်ပြီးတော့ဒီဘက်ကိုပဲအခြေခံပြီးတော့မှဟိုနိုင်ငံတိစာရေးကိုအခြေမခံတာတွေအဲဒီဒီပါတီတခုကလည်းဒီငါတို့ပါတီမှာမမပေးဘူးဆိုရင်ဒါအရေးမှားယူဆတယ်ဟိုဘက်ပါတီကလည်းငါတို့ပါတီမှာအရေးမမပေးဘူးဆိုရင်အရေးမှားလို့ယူဆတယ်ဟိုအဲ့လိုမျိုးအခြေအနေမှာဒီဟိုပါတီထက်ဟိုနိုင်ငံတော်ကိုသွားနေရလို့မခံစားရဘူးဘက်ကိုအခြေခံပြီးတော့မှဒီအမုန်းစိတ်တွေနဲ့သွားနေရလို့ခံစားရတဲ့အတွက်မမပေးဘူးလို့အဓိကဆုံးဖြတ်တဲ့အကြောင်းရင်းပေါ့မဲမဲပေးတဲ့သူတွေအနေနဲ့နိုင်ငံအခြေအနေပေါ်ခဏတာညင်ငွေသွားတာမျိုးဖြစ်နိုင်ပြီးရွေးကောက်ပွဲဝင်မဲ့နိုင်ငံရေးပါတီတွေအနေနဲ့လူတွေကိုမဲပေးခြင်းစိတ်ပေါ်လာအောင်စည်းရုံးတင်တယ်လို့ NLD ပါတီဗဟိုပြန်ကြားရေးကော်မတီအတွင်းရင်းမှုမုံရောင်ဦးအောင်ရှင်ကဆိုပါတယ်အဲ့ဒါလည်းဖြစ်နိုင်တယ်နိုင်ငံရေးကိုညင်ငွေတယ်ဆိုတာဟိုပေါ့အမြဲတမ်းညင်ငွေတာတော့မဟုတ်ဘူးအမြဲတမ်းညင်ငွေတာမဟုတ်ဘူးသူကတည်င်းကပေါ့ခုနပြောတဲ့သူတို့ရဲ့ဆန္ဒနဲ့မကန့်ညီတဲ့အခါမှာဆိုဒီလိုမဲမပေးဖို့ဆိုတဲ့ဟာပေါ်ပေါက်တတ်ပါတယ်ဒါကတော့ဘယ်နေရာပဲဖြစ်ဖြစ်ပေါ်ပေါက်တတ်တယ်ဥပမာဆိုပါစို့တချို့ကြတော့လေနိုင်ငံရေးပါတီတွေကိုစိတ်ပြက်တာတွေပါတယ်နိုင်ငံရေးပါတီတွေလာဘာမှလည်းလုပ်မပေးနိုင်ဘူးဆိုပြီးနိုင်ငံရေးပါတီတွေကိုစိတ်ပြက်ပြီးတော့မဲမပေးဖို့ပေါ့လေဟိုပြုံးစော်တာတွေရှိတယ်ဒါအရေးကြီးဆုံးပဲနိုင်ငံရေးပါတီတွေမှာအရေးကြီးဆုံးရွေးကောက်ပွဲအတွက်ပထမဆုံးအရေးကြီးဆုံးကတော့အဲ့ဒါပဲလူတိုင်းမဲဆန္ဒပေးကျင်တဲ့စိတ်ပေါ်ပေါက်မဲပေးအောင်အဲ့ဒါအရင်ဆုံးပြောရမယ်ရွေးကောက်ပွဲရဲ့တရားဝင်မှုကိုဆန္ဒမဲလာပေးတဲ့ပြည်သူတွေနဲ့တိုက်တာလေးရှိပြီးရွေးကောက်ပွဲမှာမဲပေးတဲ့ရာဂိုင်လုံးကြာဆင်းလာပါကဒီမိုကရေစီတက်စိုးရင်စရာကောင်းတဲ့အနေအထားမျိုးဖြစ်လာနိုင်တယ်လို့ရွေးကောက်ပွဲစောင့်ကြည့်လေ့လာနေတဲ့ Peace ဖွဲ့ကကိုဆိုင်းရဲကျော်စာမြင့်ကဆိုပါတယ်ရွေးကောက်ပွဲတွေမှာမဲပေးတဲ့ရာဂိုင်လုံးကြာတာဟာဒါဒီမိုကရေစီအတွက်စိုးရင်စရာကောင်းတဲ့ဒါပထမဆုံးအုံကျွန်တော်တို့ဟိုပါပဲညှင်းညွန့်ခိမ့်မယ်ဆိုတော့ဗျာရွေးကောက်ပွဲဖြစ်စဉ်ကြတာဒါဒီမိုကရေစီအတွက်ကိုပါအန်တီကြီးရွေးကောက်ပွဲတစ်ခုတည်းတော့မဟုတ်ဘူးဒါကြောင့်မို့လို့နိုင်ငံတကာမှာရောဒေသတွင်းမှာရောရွေးကောက်ပွဲဆိုလို့ရှိရင်ဒါမဲပေးတဲ့ရာဂိုင်လုံးဘယ်လောက်ရှိတယ်လဲမဲပေးတဲ့ရာဂိုင်လုံးတက်ဖို့ဆိုပြီးတော့ဒါအများအားစူးစမ်းကြတာဆိုတော့ရက်ဖွဲ့စည်းစူးစမ်းနိုင်ငံကြီးပါတီတွေကိုယ်တိုင်စူးစမ်းတယ်အဲကျွန်တော်တို့သက်ဆိုင်ရာရွေးကောက်ပွဲကော်မရှင်စူးစမ်းတယ်ဒါတော့အားလုံးပိုင်းစူးစမ်းရမှာစူးစမ်းရမယ်ကိစ္စပါပဲဆိုတော့တကယ်လို့ဒါမဲပေးတဲ့ရာဂိုင်လုံးကနည်းမယ်ဆိုရင်တော့ဒီရွေးကောက်ပွဲရဲ့ရလက်ပထမချက်ရွေးကောက်ပွဲဖြစ်စဉ်ရဲ့တရားဝင်မှုနောက်တစ်ချက်ကရွေးကောက်ပွဲရလရဲ့တရားဝင်မှုကဒါကျွန်တော်တို့မေးခွန်းထုတ်ဆက်ဖြစ်နေမှာပေါ့2020ရွေးကောက်ပွဲအတွက်မြန်မာနိုင်ငံတဝန်းလုံးမှာဆန္ဒမဲပေးခွင့်ရှိတဲ့မဲဆန္ဒရှင်38,000ကျော်ရှိနေတယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့2015ရွေးကောက်ပွဲမှာဆန္ဒမဲပေးခွင့်ရှိသူ34,000ကျော်ရှိတဲ့အထက်က69%ကျော်ဟာမဲပေးခဲ့ကြတယ်လို့ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားတဲ့အချက်အလက်တွေကသိရပါတယ်ခင်ဗျာ